အရိမတိယမြတ်စွာဘုရားတရားဟောတဲ့အခါမှာဘယ်မြို့ဘယ်တော်ဘယ်တောင်ထဲမှာပဲဟောဟောစัจ java လာတိုက်တသောမှရှိတဲ့နတ်တွေလူတွေဟာရုပ်ပုံတော်ကိုလည်းပူဇာရလိမ့်မယ်အတန်တော်ကိုလည်းကြားကြရလိမ့်မယ်အရိမတိယမြတ်စွာဘုရားကဟိုးအဝေးကြီးတောထဲမှာတရားသာဟောနေတယ်ဒါပေမဲ့လို့အဲ့ဒီမြတ်စွာဘုရားရှိတဲ့အရာကဗုဒ္ဓရဲ့ပုံတော်ဗုဒ္ဓရဲ့အတန်တော်ကိုဘယ်မြို့ဘယ်ကျွတ်ဘယ်ဒေသမှာပဲနေနေအကုန်လုံးဖူးတွေ့ကြရတယ်တဲ့အရိမေတ္တရာမြတ်စွာဘုရားရှင်ကိုတော်မြတ်ဘယ်အရာမှာတရားဟောဟောဥပမာဘုန်းကြီးတို့ဆိုလိုက်ကြပါဆိုဒီကနေပြီးကဘုန်းကြီးတို့ကပကိုးနေတယ်အရိမေတ္တရာဘုရားကဟိုမန္လေးရနေတရားဟောနေမယ်မြင်ရတယ်အဲ့ဒီမန္လေးမှာဟောတဲ့အတန်ပကိုးကနေကြားရမယ်အဲ့ဒါအရိမေတ္တရာမြတ်စွာဘုရားရှင်ကိုတော်မြတ်ရဲ့တကောတော်ပဲဗမာနေနေဘယ်ကနေဟောဟောအဝေးကြီးကနေပြီးတော့လဲကြားရတယ်မြင်ရတယ်ဖူးရတယ်အတန်တော်ကိုကြားရတယ်တဲ့ဘုန်းကြီးကအရိမေတ္တရာဘုရားအခုအချိန်ပွင့်စေခြင်းလားဘာဖြစ်လို့လို့ဆိုဒီနေ့တရားနာပြင်းတဲ့လူတွေဟိုကိုရီးယားကာဆွဲနေတဲ့လူတွေလေဟန်ကြရတယ်အဲ့ဒါဘယ်လိုဖြစ်လဲတရားဝယ်လဲသွားနေတရားမလို့ဘာလို့ဆိုကိုယ့်ရဟကိုထိုင်နေလို့ဟောမှမြင်နေရတာဥရိမတိယဖေရတရားဟောနေရုပ်ပုံလည်းမြင်ကိုရီးကကိုရီးယားကလာလို့ကမန်းကနတခါတည်းပြေးရတယ်လည်းမရှိဘူးဘုန်းကြီးကလည်းတရားဟောပလင်ကစောင့်နေတရားလည်းမလို့သူကသူခါတယ်ဟန်ကိုကြလို့ကြောင်ညာလေးဝင်တော့ကြောင်ညာလေးဝင်တော့ခဏကြောင်ညာပိတ်တာဖေရတရားနားလိုက်ဟန်ကြရလားကိုရီးယားကပြန်လာပြီးဆိုပြန်ဖွင့်လိုက်ဟိုဖေရတရားခဏမိထားလိုက်ကိုရီးယားကကြောင်ညာလေးဝင်လိုက်ဟိုဖေရတရားလှမ်းလာလိုက်ဒါအဆင့်ကိုပြေးလို့ယုံမြင်တန်ကြအရိမတိယမြတ်စွာဘုရားတဲ့အေးဒါကြောင့်မလို့ဘုရားရှင်ရဲ့တကူတော်ကြောင့်မမြင်ခြင်းလို့မျက်စိတွေပိတ်ထားလို့လည်းမရဘူးတဲ့မကြားခြင်းလို့နားတွေပိတ်ထားလို့လည်းမရဘူးတဲ့နောက်တဲ့ကခြေသားသားရိဗုဒ္ဓရာအဲ့ဒီအရိမတိယမြတ်စွာဘုရားရှင်ကိုတော်မြတ်လက်ထက်တော်မှာဖယေပြိုင်းနဲ့ဝါရပြိုင်းနဲ့တခုမှမရှိဘူးတဲ့ဟာဘုန်းကြီးတို့ဂေါတမမြတ်စွာဘုရားကတော့ပြိုင်လိုက်တဲ့ဘုရားတွေဘုရားကြီး6ဆူမဂ္ဂလိဂေါတာလပကုဒကင်ဆာယနာဗေလထတိသသနိတိကန္တနာတပုတ္တဆိုပြီးတော့ဟာဘုရားလက်ထက်ကတော့ဒီမိစ္ဆာဒိဋ္ဌိကြီးတွေကလည်းဘုရားကိုအပြိုင်အဆိုင်လုပ်ပြီးတော့ဝါဒတွေဖြန့်ခဲ့တာအရိမတိယမြတ်စွာဘုရားရှင်ကိုရောမြတ်လက်ထက်တော်မှာဖယေပြိုင်ဝါဒပြိုင်မရှိဘဲနဲ့ဗုဒ္ဓဘာသာတစ်ခုတည်းပဲရှိလိမ့်မယ်သေးသွားတဲ့လူတွေဟာနိဗ္ဗာန်ကိုဝင်ရင်ဝင်မဝင်ရင်နတ်ပြည်ဗြဟ္မာပြည်ကိုပဲသွားကြလိမ့်မယ်တဲ့ငရဲသွားတဲ့လူမရှိဘူးတဲ့ဘယ်လောက်ကောင်းတော့ဆိုတာအဲ့ဒီမတရားဘုရားလက်ထက်မှာနတ်ပြည်ဗြဟ္မာပြည်ကိုပဲသွားကြလိမ့်မယ်ငရဲသွားတဲ့လူမရှိဘူးတဲ့ဒါမင်းရှင်ဘုရားအပယ်လေးပုံမှာအပယ်ပုံသူအပယ်ပုံသားငရဲဘုံသူငရဲဘုံသားတွေမရှိဘူးလားဆိုတော့အသက်မရှိဘူးတဲ့အဟောင်းတွေပဲရှိတယ်တဲ့။ဘာတွေပဲရှိတယ်။အဟောင်းတွေပဲရှိတယ်။တို့ကအဲ့ဒီအဟောင်းစင်းထဲမှာပါဖို့အရေးကြီးတယ်။အဲ့ဒီမရောက်သွားဖို့အရေးကြီးတယ်။အခုဒီဘဝမှာအကုသိုလ်တွေလှုပ်သူများတဲ့တာသူပြည်ကိုသူသားမယားဆောကလင်းမျောရဲတော့ဝဲရဲကြတဲ့။ဟာလှုပ်ချင်တာတွေအကုန်လုံးတခါတည်းရှောက်ပါလှုပ်သွား။ငရဲရောက်သွားရောငရဲမှာခံနေတော်တော်နဲ့မလွတ်တော့ဘူး။အရိမတိယမြတ်စွာဘုရားရှင်ကိုတော်မြတ်ပွင့်တော်မူတဲ့အချိန်မှာတော်မှငရဲကမကြွနိုင်သေးဘူးဆိုရင်ပြိတ္တတေအဟောင်းထဲမှာပါသွားပြီအစ်စ်မလာဘူးတဲ့ငရဲခံနေတာအဟောင်းတွေကြီးပဲရှိတယ်တဲ့ဘုရားရှင်ရဲ့တကူတော်ကြောင့်31ဘုံဟာပြိတ္တတေအကာယမရှိဘဲနဲ့အကုန်လုံးမြင်ရမယ်တဲ့အပေါ်ကမောကြီးနတ်ကြီးမြမာကြီးနတ်စည်းစိမ်တွေခံစားတာကိုမြင်ရမယ်အောက်ကိုလှမ်းကြည့်ရင်လည်းပဲငရဲခံနေရတာတွေမြင်ရတော့ဘယ်သူမှအကုသိုလ်မလုပ်ရတော့ဘူးတဲ့အခုဘုန်းကြီးတို့ကငရဲကမမြင်ရတဲ့အခါကျတော့ဘုန်းကြီးတွေစားတဲ့တာပြောတာငရဲရှိတယ်ငရဲခံနေရတဲ့အရဲတောက်တဲ့လူတွေပါးစားတဲ့တန်ယူဘူးတွေလောက်ထဲတယ်ဒါပြောတော့ဟုတ်ရှင်မလားဟုတ်မှာဘုန်းကတကယ်ကိုပြနေတာကျောင်းနေသောဘုရားတွေတဲ့ကုသိုလ်ကောင်းမှုတွေလုပ်တဲ့ပုံကိုယ်တွေနတ်စည်းစိမ်ခံစားရတဲ့နတ်ပြည်ဆိုတော့နတ်ပြည်မြင်မှုလားဆိုတော့လေကိုယ်လည်းမမြင်ဘူးတရားတော်မလည်းမမြင်ဘူးဘုန်းကြီးတွေလည်းစားတဲ့ပါတဲ့တိုင်းဟောရတာပဲအရိမတိယမြတ်စွာဘုရားရှင်ကိုရောမြတ်လက်ထက်တော်မှာအဲ့ဒီလိုမဟုတ်ဘူးတဲ့31ဘုံကဒိုးရိုပေါက်ကြီးတဲ့အကုန်လုံးမြင်ရတယ်တဲ့
နတ်ပြည်ကိုလမ်းကြည့်နတ်သမီးနတ်သားတွေနတ်စီစဉ်ခံရတာမြင်ရမယ်မြမပြည်ကိုလမ်းကြည့်မြမမင်းကြီးတွေနတ်စီစဉ်မြမစီစဉ်တွေခံတာမြင်ရမယ်ငရဲကိုလမ်းကြည့်ငရဲသူငရဲသားတွေအမလေးဘာလေးနဲ့ကဲမယူပါတစားစားနဲ့အော်ဟိတ်နင်းယူပြီးတော့ခွေးနဲ့ကြီးတွေလိုက်ဆွဲတာလေအာကောင်းငင်ကနေတန်လျက်တွေကြလာတာဒီခန္ဓာကိုယ်အပိုင်းမင်းပြတ်တာဒီစူးရေရှိတဲ့လက်မှန်မင်းကြီးပေါ်တက်တဲ့လက်မှန်တော်ငရဲတဲ့ပင်ပုံငရဲတဲ့မစင်ချောင်းကြီးတဲ့မှာငပြောဘူးလောက်ရှိတဲ့လိုက်လောက်ကြီးတွေတခါတော့ကြိုက်ပြီးတော့အမလေးပါလေးနဲ့အော်ဟင်းညင်းညူနေရတာတွေကိုမျက်စီနဲ့မျက်ဝန်းထင်တင်မြင်တွေ့နေရတဲ့အခါကျတော့ဘယ်သူမှအကုသို့မလုံရဲတော့ဘူးတဲ့ဒါကြောင့်မို့လို့အဲ့ဒီခေတ်ကလူတွေငရဲမကြတာလက်တွေ့ပြတာအရိမတေယျမြတ်စွာဘုရားလက်တွေ့ကိုပြအေးဒါကြောင့်မို့လို့အဲ့ဒီအရိမတေယျမြတ်စွာဘုရားလက်ထက်တော်မှာလူတွေငရဲမရောက်ဘူးတဲ့အပယ်လေးဘုံမသွားတော့ဘူးတဲ့ဒါကြောင့်မို့လို့ဒီဘုရားကိုလေဖူးခြင်းညလုံးလို့ဘုန်းကြီးတို့တောင်ဖီလာဆတော်ကြီးတို့ဆိုရင်လည်းပဲဒီစုပဲတောင်းတာအရိမတေယျဘုရားဖူးရပါလို့ဤဖူးရပါလို့ဤဖူးရပါလို့ဤတောင်ပိလာဆတော်ကြီးဆိုတာဓမ္မတော်ရေကူးတာတစ္ဆာဆိုနိုင်တာပဲတကယ်သီလစွမ်းအားရှိတဲ့ပုဂ္ဂိုလ်ကြီးဟာနတ်ပြည်အထက်ဆုံးနတ်ပြည်ကိုဆူတောင်းလဲရတယ်ပရိသတ်ရေမတောင်းဘူးတောင်ပိလာဆတော်ကြီးတောင်းသွားတဲ့ဆူဟာဒီဘုရားကနေမနေလို့သေရင်ခန္ဓာမရဏတောင်းမှာမင်းစုတကနှစ်ပန်းမင်းကြီးမှာယုတ်ကစိုးနှစ်မင်းကြီးဖြစ်ရပါလို့ဤအတ္တဒီဃာရုကောအလွန်အလွန်အသက်ရှိသောသောယောဂဇုနမင်းကြီးဘဝနဲ့အရိမတေယဘုရားကိုဖူးမှာအဲ့ဒီဘုရားလက်ထက်ရောက်တဲ့အခါကျတော့အရိမတေယဘုရားကသူ့ကိုအဲ့ဒီမှာအဟိဘိက္ခုအေးဘုရားဖြစ်လိမ့်မယ်လို့ဗျာဒိတ်ပေးမှာဆိုပြီးဒီစုတွေတောင်းသွားတာတောင်ပိလာဆတော်ကြီးတို့ကြတော့တဲ့ဒီတော့အဲ့ဒီအရိမတေယမြတ်စွာဘုရားရှင်ကိုတော်မြတ်ရဲ့အရတ်တော်ဘလောက်ရှိပါသလဲမြတ်စွာဘုရားလို့ရှင်သာရိပုတ္တရာကလျှောက်တော်ဘုရားရှင်ကိုတော်မြတ်ကခြေသားသားရိပုတ္တရာအရိမတေယဘုရားရှင်ကိုရောမြတ်ရဲ့အရတော်ဟာအတောင်80တဲ့အရိမတေယဘုရားအရတော်ဘလောက်တယ်လဲပရိသတ်ရဲ့တောင်80တော့ဘုန်းကြီးမှန်းကြည့်တော့ဟိုးမပြင်းတဲ့ဘက်ကဝဲစိန်တော်ရကဘုရားကြီးလောက်များရှိမလားမသိဘူးအတောင်80ဆိုတာနဲတဲ့တောင်ဟိုမှာမြတ်တွင်းနဲ့ခံတွင်းတော်က9000သီးရှိတယ်တဲ့နှစ်ရွက်တော်က9000လက်ချောင်းတစ်ချောင်းနဲ့ကြားမှာတထွာစီချားတယ်လက်ညိုးနဲ့လက်ညိုးနဲ့လက်ခလဲနဲ့ဂျားကိုထွားကြည့်ရင်တထွာရှိတယ်တထွာချားတယ်ဘုန်းကြီးတို့အခုကိုယ့်လက်ကိုပြန်ထောင်ကြည့်သားတထွာဘာမှမချအောင်ကတ်နေတယ်လက်တော့ဘလောက်ကြီးတုံးဆိုတာကြည်စမ်းမရသေးတယ်ခြေဘဝတော်ကအလျား10တောင်ခြေမျက်စီကနေဒူးတော်ထီအောင်ကအတောင်20ရှိတယ်ခြေမျက်စီကနေဒူးတော်ဒီအတောင်ဘုရားကြီးနေဘုရားကြီးမမဟုတ်တော့ဘူးစားဖျားတယ်မလားဆိုတော့အဲ့ဒီခေလူတွေအရက်ကအတောင်40တဲ့ဖျားနဲ့တဝက်ရှိတယ်တဲ့လူတွေအရက်အတောင်40ဆိုအိမ်ကြီးတွေလည်းဘလောက်ကြီးမလဲကျောင်းကြီးတွေလည်းဘလောက်ကြီးမလဲစဉ်းစားကြည့်သာသင်္ကန်းကြီးတွေလည်းဘလောက်ကြီးမလဲဘုန်းကြီးတို့ဒါဖျားဟောကိုမယုံလို့မရဘူးပြည့်တဲ့ကဲဘုန်းကြီးတို့အခုလက်တွေတခုပြရမယ်ဘုန်းကြီးတို့85နှစ်တန်းလူတွေ ਨੇ ရှစ်ခေတ်ကလူတွေ ਨੇ မတူဘူးရှစ်ခေတ်ကလူတွေအခုပြူတို့တရိခိတရာတို့ပကံတို့ကိုခြေဟောင်းသူတေသနာကရင်ကျိမှုဌာနကနေပြီးတော့ဘာတွေဖော်ထုတ်ညာတွေဖော်ထုတ်တော့ရလာတာလက်စွတ်တီးအဲ့ဒီသူတို့ခက်တုံးကပေါ်လာတဲ့လက်စွတ်ကြီးတွေကြီးစမ်းအကြီးကြီးတွေပဲဒါဖယောင်းဟောကိုဘုန်းကြီးတို့ကမရှုံလို့မရဘူးလေဘုန်းကြီးတို့ရှေ့ကလူတွေဟာအရာမောင်းထောင်းထောင်းမောင်းမောင်းအဲ့ဒီရှေ့ကလူတွေကအဲ့ဒီတဲ့အရာမောင်းထောင်းထောင်းမောင်းမောင်းကောင်းတယ်အဲ့ဒီရှေ့ကလူတွေကအဲ့ဒီတဲ့အရာမောင်းထောင်းထောင်းမောင်းမောင်းခန္ဓာကိုထွားကြိုင်းတယ်ဘာဖြစ်လို့လဲသူတို့စားရတဲ့အစာအာဟာရတွေကအစီဩဇာပြည့်တယ်။ဒါကြောင့်ခန္ဓာကိုယ်ဖွင့်ပြိုးတာထွားကြိုင်းတာ။ဒီနေ့ကဘာပြောလဲခလေးတွေဟာခန္ဓာကိုယ်ဖွင့်ပြိုးဖို့လို့ထွားကြိုင်းဖို့လို့ဘာဆေးတွေတိုက်ပါညာဆေးတွေတိုက်ပါဆိုပြီးတော့နိုင်ငံတော်ကလည်းပဲကျောင်းပိုင်ဌာနကလည်းကြီးညာတာပဲ။ဒီဆေးဝါထုတ်တဲ့ကုမ္ပဏီတွေကလည်းပဲဒီခလေးကိုဒီဆေးတိုင်းအားကောင်းတယ်။အဲအယိုးအစစ်တမ်းပါတယ်ဘာညာဆက်ရှိသည့်အပြင်ဒါဘုန်းကြီးတို့ကဆေးနဲ့ကူတာဟိုတုန်းကကုသကံနဲ့သူကံနဲ့သူအရာမောင်းတွေထွားကြခန္ဓာကိုယ်ကြီးကြီးထွားဒီလိုအဲ့ဒီတော့အဲ့ဒီခေကလူတွေအရကအတောင်40မွေးကားကခလေးဟာဘယ်နှတောင်ရှိမလဲ9000ရှိမယ်တဲ့ဆိုတော့ကိုတော့ဖြစ်နိုင်မှာမလားဖြစ်နိုင်တယ်မွေးကားကခလေး9000ဆိုတော့ဘုန်းကြီးတို့ကမကဘဲနဲ့မွေးကားကခလေးရတယ်ဟုတ်တယ်လေသူတို့ခန္ဓာကိုယ်ကမှအတောင်40တောင်ရှိတယ်ဆိုတော့သူခင်းတဲ့သူလိုက်အောင်ဒါဖြစ်ရတော့မှာပဲ
ယောက်ျားလေးဆိုရင်နတ်သားလေးလိုပဲတဲ့ပြေးသားရင်ချောလို့လှလို့မိန်းကလေးဆိုရင်လည်းပဲနတ်သမီးလေးလိုတဲ့နတ်သမီးနတ်သားလိုပဲတဲ့အရင်မတည်းရဘုရားလက်ထက်မှာယောက်ျားတွေလည်းချောတာပဲမိန်းမတွေလည်းချောတာပဲအလုံးဟာရုပ်ရည်တူကြတယ်တဲ့အမွာတွေလို့တောင်ထင်ရတယ်တဲ့သူကြည့်လဲဒီရုပ်ပဲငါကြည့်လဲဒီရုပ်ပဲအဲရုပ်တူတယ်အကုန်လုံးချောတာချင်းတူတယ်အဲ့ဒါရုပ်တူတာကတော့မကောင်းဘူးတို့တူတာမကတော့မှားပြီးသွားဆိုရင်ဒုက္ခအဲ့ဒါဟုတ်တယ်လေအဲ့ဒါမှားပြီးသွားဆိုရင်ဒုက္ခမှားပြီးအဖေသွားခေါ်နေဒုက္ခကိုယ်အဖေမမသိသူ့အဖေမမသိရုပ်ချင်းတူတဲ့အခါကျတော့အဖေသူသွားခေါ်တော့ကိုယ်အဖေလည်းမဟုတ်ဘူးအဲ့ဒီလိုရုပ်ချင်းလည်းတူမယ်အမွားတွေလို့လည်းထင်ရတယ်အရိမတေယမြတ်စွာဘုရားရှင်ကိုတော်မြတ်ရဲ့လက်ထက်တော်ပင်စတတမေဝတိပရိနိကာနိစာပါရိတာအိမ်အောင်ပြုတဲ့အရွယ်ဟာဘယ်ရွယ်တုံးဆိုရင်အသက်900တဲ့အသက်900မှအိမ်အောင်ပြုမယ်တဲ့အသက်ဘယ်လောက်မှရတယ်လဲအသက်900မှအိမ်အောင်ပြုမယ်တဲ့ခစ်ကိုကကွာလာတာဘုန်းကြီးတို့ခစ်က14နှစ်15နှစ်ပြုကြကုန်သူတို့ခစ်ကြတော့အသက်900မှအပြုလူမျိုးအသက်900ကျမှအိမ်အောင်ပြုမှာတဲ့အသက်900ရွယ်ရောက်မှအိမ်အောင်ပြုလိမ့်မယ်ပင်စတတ္တမေဝတိပရိနိကာသပါရိတာဇနီးမောင်နှံအသက်900အရွယ်မှာအိမ်တော်ပြုရတဲ့ဇနီးမောင်နှံတွေဟာခိုက်ရန်ဒေါသမရှိဘူးအိမ်တော်ရင်အမြဲသာရမယ်အမျိုးသမီးတွေဆိုရင်လည်းပဲဗရမယနှောင်းနေခြေချင်းလက်ကောက်ဆွဲကြိုးဘာဝိချင်းတည်းလဲဝိချင်းနာမန္တမြတွေကိုရွှေအိုးကြီးတွေတဲကထုံယူပြီးတော့ဝိစေယုံပဲတယ်ရွှေဝိချင်းနဲ့အမျိုးသမီးတွေအောင်းနာအောင်းနာဟမ်အဲ့ဒီခေတ်ကြမှာလူချင်းတာအကုန်လုံးသွားနှိုက်ထုတ်ရွှေသေးကအခု၄သိန်းကျော်နေတာအောက်နာသိမ့်မဝင်နဲ့လိုချင်တာသွားနိုင်ပဲတဲ့အဲ့ဒီအိုးတွေကနေပြီးတော့ဗရမယနှောင်းနေခြေချင်းလက်ကောက်ဆွဲကြိုးဝိချင်နာမန္တမယကိုရွှေအိုးကြီးတွေကသွားနိုင်ပြီးတော့ယူယုံပဲတဲ့အရိမတေယမြတ်စွာဘုရားရှင်ကိုတော်မြတ်ရဲ့လက်ထက်တော်ကြမှာဟိုဆက်ထက်မဟုတ်ဘူးကျင်ညာတဲ့ဟာလို့ပေါ့ပရိသတ်ဤအမလေးပတ်စံများရှိလို့ကတော့တကုတ်လုံးကိုစိမ့်စီထားမယ်ဆိုတဲ့အတိုင်းအဲ့ဒီအရိမတေယဘုရားလက်ထက်ရောက်တဲ့အခါကျတော့မှတကုတ်လုံးတစ်ခါတည်းဆွေတွေကိုကြိုက်တလောက်ညွတ်အောင်ဝဲလေပင်ကျိုးအောင်ဆွဲရတယ်ကိစ္စမရှိဘူးအာမနာနဲ့အဲ့ဒီကျတော့ဘာဖြစ်လို့လဲတော့အရက်ကအတောင်40တောင်ရှိတာကိုအရက်ကအတောင်40နဲ့နဲ့တော့အရက်မောင်းကြီးမှမဟုတ်တဲ့ဥစ္စာကြီးကိုအဲ့ဒီတော့ပရိသတ်ပင်လူအတ္တတွေကိုပရိသတ်ပင်ကနေပြီးတော့စားဖို့ဝတ်ဖို့ပါမမလို့ဘူးတဲ့ပရိသတ်ပင်ကယူပြီးတော့သုံးဆောင်ရုံကဲကျမရေးနဲ့ပတ်သက်လို့ပြောအောင်မယ်ရမတိယဘုရားလက်ထက်ကကျမရေးနဲ့ပတ်သက်ရင်လည်းပဲယောဂါဆိုလို့သုံးမျိုးပဲရှိမယ်တဲ့ယောဂါဘယ်နှမျိုးပဲရှိမလဲဘုန်းကြီးတို့ခေအခုကြားဖို့နေတာ96ပါးတဲ့ဘယ်လောက်တဲ့လဲကတော့မကောက်200လောက်ဖြစ်နေပြီဟုတ်တယ်အိုင်ဒီကယောဂါတဲ့ဟာဗါတဲ့အသေးအောင်ဘီပိုးတဲ့အခုတခါဗါလဲကြက်ငှက်တုတ်ကွေးတဲ့ဘာတွေမှလည်းမသိယောဂါတွေကဒီ96ပါးနေမကောင်အမျိုးပေါင်းက100ကျော် 200 လောက်မျိုးဖြစ်နေမလားမသိဆုတ်ကတ်ရဲ့သဘာဝကအဲ့ဒါပဲပရိသတ်ကြီးဘုန်းကြီးတို့တက်တန်းဆုတ်တဲ့ခေတ်မှာလူဖြစ်ရတာတွေကအဲ့ဒါတွေပဲအဲ့ဒီတော့အရိမတေယမြတ်စွာဘုရားရှင်ကိုရောမြလက်ထက်တော်မှာချက်သားသာဒီပုဒ္ဒရာဈာမရေးနဲ့ပတ်သက်လန်ယောဂါ3မျိုးပဲရှိမယ်ဘာယောဂါတွေလဲနံပါတ်1ထမင်းမစားခြင်းတာယောဂါတဲ့ငါထမင်းမစားခြင်းဘူးငါထမင်းမစားခြင်းဘူးဆိုအဲ့ဒါယောဂါဖြစ်တာတဲ့နောက်တကထမင်းစားပြီးလို့အစီရစ်လို့အိတ်တာဟာယောဂါအိတ်ခြင်းတာယောဂါတဲ့တော်တော်ထူးဆန်းတယ်သူတို့ခက်ကထမင်းမစားခြင်းတာယောဂါထမင်းစားပြီးတော့အစီရစ်တာယောဂါအိတ်ခြင်းတာယောဂါအဲ့ဒါတွေဖြစ်ရင်အဲ့ဒီခေယောဂါဖြစ်ပြီးအဲ့ဒီခေကလူတွေယောဂါဖြစ်တာလေငါထမင်းမစားခြင်းဘူးထမင်းမစားခြင်းဘူးဆိုရင်အဲ့ဒါယောဂါဖြစ်တာတဲ့ထမင်းစားပြီးတော့အစီရည်ရေးပြီးတော့ဖြစ်နေရင်အဲ့ဒါယောဂါဖြစ်တာတဲ့အိတ်ချင်တယ်ဆိုရင်ယောဂါဖြစ်တာတဲ့အဲ့တော့အရိမတေယမြတ်စွာဘုရားလက်ထက်ကယောဂါနဲ့အခုနှိုင်းကြည့်ရင်ဘုန်းကြီးတို့မြန်မာပြည်မှာတန်90ရှိတဲ့လူတွေကအကုန်လုံးယောဂါတွေကြီးပဲထမင်းကလည်းစားပြီးရင်စားခြင်းရင်ပဲနောက်တကဘာလဲအိတ်တာလဲအိပင်းရင်အိတ်ချင်းရင်အိတ်တာလဲယောဂါပဲတဲ့အစီရစ်တာလဲယောဂါပဲတဲ့အဲ့ဒီတော့သူတို့ခင်မှာဆေးရုံဆေးကန်းဆရာဝန်လုံးဝမရှိဘူးတဲ့ဆေးရုံဆေးကန်းဆရာဝန်လုံးဝမရှိဘူးဒီနေ့ခေ
ေါ်လိုက်တဲ့ယောဂဗေဒယဆေယုံဆေကံဆရာဝန်တွေဆိုတာလဲပြောမနေနဲ့တော့ရန်ကုန်သွားကြည့်လိုက်စမ်းအထုပ်ကဆေကံကြီးတွေမှာဆိုင်းမုတ်တွေကိုမျက်နှာပြင်တစ်ခုလုံးပြည့်နေတာရေးထားတာအထုပ်ကဆရာဝန်ကြီးတွေဆိုအမလေးဒီလောက်တန်ဖိုးကြီးတဲ့ပတ်စံများများပေးရတဲ့ဆေကံများလူမရှိဘူးမထင်နဲ့သွားတက်ကြည့်တန်းကိုစီးနေတာပဲယောဂရှိတဲ့ပုဂ္ဂိုလ်တွေကလည်းကုန်လိုက်တဲ့ပတ်စံတောက်တော့ကိုလည်းအဲ့ဒီတော့အရိမတေယျမြတ်စွာဘုရားရှင်ကိုတော်မြတ်လက်ထက်တော်နဲ့ဘုန်းကြီးတို့လက်ထက်တော်ဘုန်းကြီးတို့လက်ထက်ဘလောက်ကွာခြားတော့ဆိုတော့ဘုန်းကြီးတို့ပြေတန်ကြည့်ဘာဖြစ်လို့ကွာသွားတာလဲကွာမှာပေါ့ဟိုခေတ်ကလူတွေကအသက်တသိန်းတန်းအရိမတေယျမြတ်စွာဘုရားပွင့်တာလူတွေအသက်ဘလောက်မှာတသိန်းတန်းမှာပွင့်တာဆိုတော့ဘုန်းကြီးတို့က85နှစ်တန်းဘယ်လိုမှနှိုင်းလို့မရဘူးပြေတန်ကြီးကွာခြင်းတိုင်းကွာတာပဲဘုန်းကြီးတို့ကဆုတ်ကံထဲမှာအရိမတေယျမြတ်စွာဘုရားရှင်ကိုရောမြပွင့်တော်မူရာကတသိန်းနာမှာဆုတ်ကရဲ့တဘာဝကအကုန်လုံးဆုတ်လာတယ်အခုဘုန်းကြီးတို့ယောဂတွေထူတာလည်းမပြောနဲ့စားရတဲ့အစားအစာတွေထဲမှာဓာတုပေဒဆေးတွေနဲ့ဆိုင်ပြိုထုတ်လို့အာတင်မောတိဆိုလည်းမကြီးကြီးအောင်ခါဆေးတွေထိုးတရတိဆိုလည်းမမဲ့မဲ့အောင်ဆေးတွေထိုးအဲ့ဒီလိုဓာတုပေဒဆေးတွေနဲ့ဓာတုပေဒနီးတွေနဲ့ဆိုင်ပြိုထုတ်လုပ်ထားတာဆိုတော့သတ်မတဲ့တာတွေခန္ဓာကိုယ်တွေသွားစုတဲ့အခါမှာယောဂဆိုတာဖြစ်တယ်တဲ့စားရတဲ့အစာအာဟာရကိုမှီပြီးတော့လည်းပဲယောဂဆိုတာဖြစ်ပါလေအရိမတေယဘုရားရှင်ကိုယ်တော်မြတ်လက်ထက်တော်မှာယာတိဥဒုမှန်ကန်ပြီးတော့မူလီဝသညင်ညွတ်တယ်လူတွေမဆိုင်မပြိုရဘဲနဲ့သူ့အလိုလိုသလေးသဘာပင်တွေကပောက်ပေးရလိမ့်မယ်စဘာတစ်စေးကိုသုံးထွာရှိနေတယ်။စဘာစေးတစ်စေးကိုဘယ်လောက်ရှိနေတယ်။တဲ့သုံးထွာရှိနေတယ်။ဘုန်းကြီးတို့ခေတ်ကစဘာစီတွေနဲ့နှိုင်းကြည့်တာဘယ်လိုမှကိုနှိုင်းလို့မရဘူး။စဘာတစ်စေးကိုသုံးထွာရှိတယ်။စဘာတပင်ကတီးတဲ့စဘာကိုစဘာတပင်ကနော်။စဘာတပင်ကတီးတဲ့စဘာကိုလှဲအစီပေါင်း8282စီးနဲ့တိုက်ယူရတယ်။ဆယ်ဧကဆိုရင်တော့တွက်တာကြည့်ပြီးတော့ပြေးတိုင်းပေါ်လိုက်တဲ့ဆံရည်စပါးတကြောင်ဆံရည်စပါးပေါ်မြပါစေတိုင်းပြည်သားเจ้าမင်းကောင်းတည်စေတို့ဒီကနေ့ခေတ်ကတော့ဆံရည်စပါးကလည်းတည်တဲ့အတိုင်းဂိုင်းဒီတော့အရိမတေယျမြတ်စွာဘုရားရှင်ကိုရောင်မြရဲ့လက်ထက်တော်ဘုရားရဲ့တကောတော်ဘုံတော်ကံတော်ကဒီလောက်ဖဲလန်းဆိုတော့မကသေးဘူးတဲ့အရိမတေယျဘုရားရှင်ကိုရောင်မြရဲ့တကောတော်เจ้าနေရဲ့ညရဲ့ဆိုတာမရှိဘူးတဲ့အမြဲတမ်းလင်းထိန်နေမယ်တဲ့နေညမရှိဘူးတဲ့အမြဲတမ်းကြီးလင်းနေတာတဲ့ကမ္ဘာလောကကြီးဟာအဲ့တော့ဘုန်းကြီးတို့ပြည်သားစဉ်းစားပေါ့အရိမတေယျဘုရားလက်ထက်မှာမီးမလာတာလည်းမပူအောင်ဘယ်အောင်နိုင်လဲမလို့နေညမပြောအမြဲတမ်းလင်းထိန်နေအဲမီးတရားရှိတဲ့ရှင်မင်းကနေနဲ့ညဘယ်လိုလုပ်ခွဲမလဲနေနေညဘယ်လိုလုပ်ခွဲမလို့ဆိုရင်အဲ့ဒီခက်ကလူတွေကပန်းနေကိုကြည့်တယ်တဲ့ဘာကိုကြည့်လဲအေးနေလေကမှပွင့်နေပန်းညဘက်မှာပွင့်နေပန်းသူကြပါတော့ညမွေးပန်းဆိုလို့ချင်းညဘက်မှာမွေးတာညဘက်ပွင့်ညမွေးပန်းနေအနှံ့ထွက်လာတာနဲ့ဩဒါညရောက်ပြီဒီလိုသူတို့ခက်ကအဲ့ဒီလူတွေပြေးတာညမှာမွေးတဲ့ပန်းနေနောက်တခုကျေးငဲ့တည်းရဲ့အိတ်တန်းစင်အိတ်တန်းတက်တာကိုကြည့်ပြီးတော့ဒါနေပဲဒါညပဲလို့တလိษံတွေရဲ့အိတ်တန်းတက်တာကိုကြည်ပြီးတော့ခွဲခြားလို့ရတယ်အဲ့ဒီလိုမြတ်စွာဘုရားကအရိမတေယျဘုရားရှင်ရဲ့တကူတော်တွေကိုရှင်သာရိပုတ္တရာမထေရသူများကိုခေါ်တော့ရှင်သာရိပုတ္တရာကအစတိယဝတ္တဘောအံဩဝေယကောင်းလိုက်တာမြတ်စွာဘုရားအံဩဝေယကောင်းလိုက်တာမြတ်စွာဘုရားဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားအရိမတေယျမြတ်စွာဘုရားဟာဘယ်လိုကုသိုလ်မျိုးတွေကိုဖြည့်ခြင်းရှိဘူးကဲ့လို့ယခုလိုဘုံတကွအာနုဘောတွေအလွန်လွန်ကိုကြည်ရပါတယ်လေမြတ်စွာဘုရားလို့ဘုရားရှင်ကိုရောမြတ်ကိုလျောက်ထားတယ်တဲ့ရှင်မင်းကအဲ့ဒီအရိမတေယျဘုရားကဘာကုသိုလ်တွေလုပ်ခဲ့လို့လဲဘုရားသူကုသိုလ်ကြီးကလည်းတပည့်တော်သိခြင်းလိုက်တာလို့မြတ်စွာဘုရားကိုလျှောက်တော်မှာဘုံတော်၆ပါးတခင်တပည့်ညူဘုရားရှင်ကိုရောမြတ်ကခြေသားသားတိပုတ္တရာအရိမတေယျဘုရားအလောင်းဟာတခုသောဘဝမှာအိန္ဒပတ္တနဂိုပြည်မှာစัจ java ဝရမင်းဖြစ်ဘူးတဲ့စัจ java ဝရမင်းဖြစ်ဘူးတော့အဲ့ဒီစัจ java မင်းဘဝကတော့ကမြတ်စွာဘုရားရှင်ရဲ့တရားတော်ကိုနာကြားတရားဝဲကြီးရှိတော့တရားသွားနာတာအိန္ဒပတ္တနဂိုပြည်မှာစัจ java မင်းကြီးဖြစ်စဉ်ကတရားသွားနာရင်းနဲ့တရားတရားတွေဖြစ်ပေါ်လာတယ်
တရားတရားတွေဖြစ်ပေါ်လာပြီးတော့ဓမ္မပူဇာဖယားခေါ်တဲ့တရားကိုပူဇော်တဲ့အနေနဲ့သူ့ရဲ့ခေါင်းကိုသူကိုယ်တိုင်ဖြတ်ပြီးတော့လှူခဲ့ဘူးတဲ့ခေါင်းဖြတ်လှူခဲ့တာကုသိုလ်ကံကဘာကိုပူဇော်တာလို့ဆိုရင်တရားကိုပူဇော်တာအေးအဲ့ဒီခေါင်းမဖြတ်ခင်မှာဆုတောင်းသွားတာဘုံတော်ကြီးတော်မူသောမြတ်စွာဘုရားတပည့်တော်ရဲ့ဟောဒီဥကောင်းကိုဖြတ်ပြီးတော့မြတ်စွာဘုရားကိုလှူရတဲ့ကုသိုလ်ကောင်းမှုကြောင့်တပည့်တော်ဘုရားဖြစ်တဲ့အခါမှာနေရညရလို့မရှိဘဲနဲ့နေရညပါလင်းထိန်ပြီးတော့နေပါစေသားမြတ်စွာဘုရားလို့ဆူတောင်းပြီးတော့ခေါင်းဖြတ်လှူခဲ့တဲ့ဒါနပရမတ္ထပါရမီကုသိုလ်တူဖြစ်ပါတယ်လို့ဘဂဝါဘုံတော်၆ဆူအောင်လန်းသူဖြစ်တော်မူသောဘုရားရှင်ကိုတော်မြတ်ကအဝဇာကရုဏာရှိသမေတ္တာအဖြင့်မိန်ကြားတော်မူလိုက်ပါပေသတည်အရိမတေယဘုရားရှင်ကိုရောင်မြတ်ဟာပြုလုပ်ခဲ့တဲ့ကုသိုလ်ကောင်းမှုဟာအဲ့ဒီခန္ဓာကိုယ်ဥကောင်းကိုဖြန့်ပြီးတော့ဒါနပရမတ္ထပါရမီအလှူကြီးပေးခဲ့တဲ့ရှင်သာသာတိပုတ္တရာအရိမတေယဘုရားရှင်ကိုရောင်မြတ်ဘုရားဖြစ်တဲ့ချိန်ကစာပြီးတော့တရားရည်တိုက်ကြွတော်မူလာလိုက်တာဂရေ900သောတတ္တဝါတွေကြွတန်းဝင်ကြတယ်တဲ့တတ္တအနှစ်8000ပြည့်တဲ့အခါမှာဩတတ္တအနှစ်8000ပြည့်တဲ့အခါမှာပရိနိဗ္ဗာန်ဝင်ဆံချုပ်ငိမ့်ဘဝစသိမ့်လိမ့်မယ်လို့ဘဂဝါဘုံတော်6ဆူအောင်လံသူဖြစ်တော်မူသောဘုရားရှင်ကိုရောင်မြတ်ကအဝဇံကရုဏာရှိတာမေတ္တာအဖြင့်မိန်ကြားတော်မူလိုက်ပါပေသတည်တို့ဘုရားကတတ်တော်80အရိမတေယမြတ်စွာဘုရားရှင်ကိုရောင်မြတ်ကတတ်တော်အနှစ်8000နဲ့အနှစ်8000မှာပြိဋိဘံဆောင်အနည်းရှင်းတောင်းပရိနိဗ္ဗာန်ဆံပြီးတော့ထားတော်မူမဲ့သာသနာကအနှစ်3သိန်းသာသနာဘယ်လောက်ထားခဲ့မလဲကဲဘုန်းကြီးတို့အခုဂေါတမမြတ်စွာဘုရားသာသနာက9000တဲ့မကွာဘူးလားပရိသတ်ကြီးကွာလိုက်တာထားတော်မူမဲ့သာသနာတော်ကအနှစ်3သိန်းနဲ့6000 3သိန်းနဲ့မဟုတ်6000ပါလေတဲ့3သိန်းနဲ့6000နဲ့ဂေါတမမြတ်စွာဘုရားရှင်ကိုရောင်မြတ်ကပြိဋိဘံဆန္ဒတတ်တော်ရှိတဲ့ထားခဲ့တဲ့သာသနာက9000အခုပဲတဝက်ကျော်လာပြီတဝက်တည်းမကောင်2550နတ်တန်နဲ့တွက်ကြည့်ဘုန်းကြီးတို့ဂေါတမဘုရားသာနာတော်ကွယ်ဖို့လို့ရက်ပိုင်းလေးပဲရှိတော်တယ်လူသက်နဲ့တွက်နေလို့2500ပြောနေတာနတ်တန်နဲ့တွက်ရင်ရက်ပိုင်းပဲကျန်တော့တယ်မေ့လျော့ပော့ဆနေလို့မဖြစ်ဘူးပြိတ္တတဲ့အပူတပြင်းကုသိုလ်ကောင်းမှုလုပ်ရမှာအရိမတေယမြတ်စွာဘုရားရှင်ကိုရောမြတ်သာသနာတော်အနှစ်3သိန်းနဲ့6000ပြည့်သွားတဲ့အခါမှာဒီလောကကြီးမှာဘုရားတရားတန်ခါယရဏဆိုတဲ့ယရဏ3ပါးဟာစိတ်သုံးသွားလိမ့်မယ်ဘလောက်ကြာမလဲဆိုကဘာပေါင်း3သိန်းနဲ့ဘုရားတန်တရားတန်တန်ခါတန်ကိုမကြာရမှာကဘာ3သိန်းကဘာပေါင်းဘလောက်တဲ့ကဘာ3သိန်းတိတိဘုရားတန်တရားတန်တန်ခါတန်ယရဏ3ပါးတန်ကိုလုံးဝမကြရပဲနဲ့ကဘာပေါင်းတသိသိတိလောကကြီးအမောင်ဖုံးသွားပြီအဲ့ဒီကဘာတသိကျော်လွန်သွားတဲ့အခါမှာမန္တကဘာရဲ့လို့ဖြစ်ပေါ်လာပြီးတော့ဖယားနှစုပွင့်လိမ့်မယ်အဲ့ဒီမန္တကဘာမှာဖယားနှစုမန္တကဘာမှာဖယားဘယ်နှစုတနေ့တဲ့တစ်ချိန်နဲ့တစ်ပြိုင်နဲ့ပွင့်တာမဟုတ်ဘူးတစုပြီးမှတစုပွင့်တာဟုတ်ဘုန်းကြီးတို့ခုဗဒ္ဒကဘာမှာဘုရားငါစုပွင့်တယ်ကကုသနာဘုရားပွင့်သာသနာထားကပြိဋိဝံဆံကောဏကုဘုရားပွင့်သာသနာထားကပြိဋိဝံဆံကတ္တပဘုရားပွင့်သာသနာထားကပြိဋိဝံဆံဂေါတမဘုရားပွင့်သာသနာထားကပြိဋိဝံဆံပြီးတော့သာသနာထားခဲ့တယ်အခုဂေါတမဘုရားသာသနာဒီဗဒ္ဒကဘာကြီးမှာဟောမန္တကဘာတဲ့အဲ့ဒီမန္တကဘာမှာတော့ဘုရားနှစုပွင့်မယ်ပွင့်မယ်ဘုရားကရာမတဲ့မန္တကဘာမှာပွင့်မယ်ဘုရားကရာမတဲ့အဲ့ဒီရာမကဥတ္တရရာမမင်းနဲ့ဥတ္တရရာမမင်းကရာမဆိုတဲ့ဘွဲအမိနဲ့ဘုရားဖြစ်လိမ့်မယ်တာရိပုတ္တရာ
နောက်ဖယားတဆူကဓမ္မရာသာဖယားတဲ့ဘာဖယားတဲ့ဓမ္မရာသာဖယားကဘသူတုံးဆိုတော့ပရိသတ်တေပရိနတိကောသလမင်းကြီးတဲ့ကောသလမင်းကြီးဘာမင်းကြီးလဲကောသလအိမ်မဲ16ချက်ဆိုတော့မကြဘူးလားအဲအဲ့ဒီအိမ်မဲ16ချက်မဲ့တဲ့ကောသလမင်းကြီးကဖယားအလောင်းကောသလမင်းကြီးအိမ်မဲ့မဲ့တဲ့အိမ်မဲ့မဲ့တဲ့ကောသလမင်းကြီးဟာဓမ္မရာသာအနေနဲ့ဓမ္မရာသာအမည်နဲ့ဖယားပွင့်မယ်အကြာကြီးဆောက်ရအောင်မယ်အခုဘုန်းကြီးတို့ပြန်တွက်ပြအောင်မယ်အခုဒီကဘာကြီးအခုဘုန်းကြီးတို့ဘာသာကဘာဘာသာကဘာကနေအခုတတန်းနေဆုပ်ဘုန်းကြီးတို့85နှစ်တန်းရောက်လာပြီ85နှစ်တန်းကနေတတန်းနေဆုပ်50အစိတ်20ဆုပ်ဆုပ်ဆုပ်10နှစ်တန်း10နှစ်တန်းကျတော့ကကြီးသုံးမဆိုင်ဆိုင်ပြီးတော့အဲ့ဒီကကြီးသုံးမကနေပြီးတော့ပြန်လွတ်လာတဲ့လူတွေကမွေးတဲ့ကလေးတွေမွေးတဲ့ကလေးတွေကအနှစ်20အဲ့ဒီလူတွေကပြန်မွေးအနှစ်40အဲ့ဒီကနေတတန်းနေတက်တသိန်းတန်းတသိန်းတန်းရောက်တော့အခုအရိမတေယဘုရားပွင့်အရိမတေယဘုရားပွင့်ပြီးတော့လူတွေတတန်းနေပြန်ဆုပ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 ်သာသနာတော်ထားကမှာက3သိန်းနဲ့6000အဲ့ဒီကနေပြီးတော့သာသနာလည်းပြည့်လို့ဂုံလည်းဂုံသွားတော့ဒီကမ္ဘာလောကကြီးမှာဘုရားရေလို့မရှိတော့ပြန်ဘူးအဲ့ဒါဘလောက်ကြမလို့ဆိုကမ္ဘာပေါင်း3သိန်းအဲ့ဒီကမ္ဘာ3သိန်းလွန်တဲ့အခါကျတော့မှမန္ဒကမ္ဘာဆိုပြီးတော့ကမ္ဘာကြီးပြန်တယ်မှာအဲ့ဒီကဘာကြီးပြန်တည်တဲ့အခါကျတော့မှဘုရားနှစ်ဆူတဆူကဥတ္တရာရာမမင်းတဆူကတော့ရာမဘုရားဆိုပြီးတော့ပွင့်မယ်ပရိနေတိကောသလမင်းကြီးကတော့အဲ့ဒီချိန်ကျတော့ဓမ္မရာဇာအမည်ရှိတဲ့ဘုရားရေလို့ဖြစ်ပေါ်လာလိမ့်မယ်တဲ့မန္တကဘာပြည့်ပြီးတဲ့အခါမှာတာရကဘာရေလို့တခါပြန်ဖြစ်အောင်မယ်အဲ့ဒီချိန်တော့ကမန္တကဘာမှာဘုရားနှစ်ဆူပွင့်ပြီးတော့ကဘာကြီးပြည့်ကဘာကြီးပြည့်ပြီးတော့နောက်ကဘာတစ်ခုပြန်ပေါ်လာမယ်အဲ့ဒီကဘာကတာရကဘာအဲ့ဒီတာရကဘာမှာအဘိဘူးလို့အမည်ရတဲ့ဖယားတဆူတဲ့တာပွင့်လိမ့်မယ်အဲ့ဒီဖယားပွင့်ပြီးတော့သာသနာထားခဲ့သာသနာကုံကဘာကြီးပြည့်ကဘာပြည့်ပြီးတော့တာရကဘာပြည့်ပြီးတော့ဘိရတ္တိကဘာပေါင်းတသိန်းတိတိတခါဖယားမပွင့်ပြန်ဘူးတဲ့ကမ္ဘာတသိန်းလွန်တဲ့အခါကြတော့မှဒီကတော်နေအသူရင်စန္ဒနီပုံနာသူပလူလင်တော်ရေပုံနာနာလာဂီရီဆင်ပလလေယဆင်အဲ့ဓာတွေဟာပြိတ္တတွေဖရာအလောင်းတွေပဲတဲ့ကမ္ဘာတသိန်းလွန်မှပွင့်ကြမယ်ဖရာတွေကောင်းကင်မှာရှိနေတဲ့ဒီကတော်နေလို့ခေါ်တဲ့အသူရင်နတ်မင်းကြီးစန္ဒနီပုံနာတဲ့သူပလူလင်တဲ့တော်ထေယပုံနာတဲ့ဘုန်းကြီးတို့ဟောဖို့ပါတယ်တောတရပုံနာဆိုတာယနေ့တထေနှဖြင့်ငါခွေးဆိုတာတုဋ္ဌိရွာမှာတောတရပုံနာကြီးမြတ်စွာဘုရားကိုမကြည်ညိုဘူးကုသိုလ်ကောင်းမှုဘာမှမလုပ်ဘူးသေသွားတဲ့အခါကျတော့အိမ်မှာခွေးပြန်ဖြစ်နေတာသူ့သားလေးကမောင်သူ့ဘသူ့ဘလူလင်အဲ့ဒါအိမ်ကောင်းရင်မှာရွှေပန်းငိုင်ကြီးတွေမြုပ်ထားတာဆွဲလန်းပြီးတော့အိမ်မှာခွေးပြန်ဖြစ်မြတ်စွာဘုရားအိမ်ရှိဆွမ်းခံကြွလာတော့တုဋ္ဌိရွာကြီးဆွမ်းခံကြွလာတော့ဘုရားထွက်ဟောင်းမြတ်စွာဘုရားကအဘိညာဉ်နဲ့ကြည်ပြီးတော့ဟဲ့တောရိယခုချိန်ထိမင်းမိုက်နေတုံးလားလို့ခွေးလေးကိုငေါက်ခဲတော့အဲ့ဒီခွေးလေးပြပုံနဲ့သွားတိုးအိတ်သူ့ဘလွန်လင်းပြန်လာတော့ခွေးပြောက်လို့လိုက်ရှာခွေးလေးမိုက်နေတာတွေ့တော့မေးမြတ်စွာဘုရားငေါက်သွားတယ်ဆိုတဲ့အကြောင်းပြောတော့ဘုရားနောက်ကိုခွေးပိုက်ပြီးတော့လိုက်ဘုရားရန်လိုက်တွေ့တာမြတ်စွာဘုရားကဟဲ့သူ့ဘလွန်လင်းမင်းအဖေအဲ့ဒီတောရိယပုံနာကြီးအခုမင်းလက်ထက်မှာပိုက်ထားတဲ့ခွေးလေးပဲကိုယ်တော်မဟုတ်တန်တရားတွေရှောက်မပြောနိုင်တဲ့ကိုတော်လက်တွေ့ပါပြနိုင်တယ်အေးမင်းခွေးလေးမင်းပြောလေတိုးတိုးလေးကပ်ပြောလေအဖေတောက်ကိုချင်းအဖေမြုပ်ခဲ့တဲ့ရွှေပန်းကန်ကြီးလေးကိုလိုက်ပြပါဆိုခွေးလေးမင်းအဲ့ဒါပြလိမ့်မယ်လိုက်သွားသွားဖို့ယူတကယ်များစွာဘုရားမိန်တော်မူတဲ့အတိုင်းသူ့ဘလူလင်လှုပ်တော့မှဒီခွေးလေးကဘုရားပြောတဲ့အတိုင်းပဲရွှေပန်းကန်ကြီးရှိတဲ့နေရာလက်လေးနဲ့လိုက်ရက်ပြတာတိုးယူတော့ရွှေပန်းကန်ကြီးတွေရတာအေးအဲ့ဒီသားဖန်နေအောင်အဲ့ဒါသူ့ဘလူလင်နဲ့သားကသူ့ဘတဲ့အဖေကတော်သေးရပုံနာတဲ့အဲ့ဒီပုဂ္ဂိုလ်တွေဟာဘိသတ်တွေဖယားအလောင်းနာလာဂီရိဆင်မြတ်စွာဘုရားရာဇယောမျိုးတွေဆွမ်းခံကြွတော့ဒေဝရနဲ့အဇာတတ္တတို့ကထိုးလိုက်ထိုးလိုက်ဟဲ့လို့ဒုံရိုက်ခါသွင်းနာလာဂီရိဆင်မင်းနဲ့အောင်ချင်းရှစ်ပါးထဲမှာနာလာဂီရိဆင်အောင်တော်မူကန်းဆိုတာအေးအဲ့ဒီနာလာဂီရိဆင်ကြီးဟာလည်းပဲဖယားအလောင်းပဲတဲ့ဩဒ္ဓမောမိတ္တယောရာမောပရိနတိကောသလောစအဘိဗုဒ္ဓိကသောနိစစန္ဒာနိစသူဘောတောရိယပြမနော
နာလာဂိရိပလလေယောဘောဓိတတ္ထာအနုကမေနသံဘောဒေလပန္တိအနာဂတေဘိက္ခဝေယဟနောမြတ်ဩရှိသားတို့ဩတမောမြလားစွာသောမေတ္တေယောဇအရေမေတ္တယအမြင်ရှိသောဖယားရှင်သည်၎င်းရာမောဇရာမမင်းသည်၎င်းဗရေနတိကောသလောဇဗရေနတိကောသလမင်းကြီးသည်၎င်းအဘိဘူဇအဘိဘူအမြင်ရတဲ့နမင်းကြီးသည်၎င်းဒီကတောနိဇဒီကတောနိအမြင်ရှိသောအသူရိနမင်းသည်၎င်းစန္ဒနိဇစန္ဒနိပုံနာသည်၎င်းသူဝောဇသူဘလူလင်သည်၎င်းတောရိယဗျမနောဇတောရိယပုံနာလူလင်တိ၎င်းနာလာဂိရိဇာနာလာဂိရိဆင်ကြီးတိ၎င်းပလလီယောဇာပလလီယဆင်မင်းတိ၎င်းဣမေဓာတာဤတကြိတ်ကုံသောဘောဓိတတဘုရားအလောင်းတို့သည်အနုကမေနာဆင်အတိုင်းအနာဂတေနောင်လာလက်တသောအခါကာလမှာတံဘောဓိသစ္စာ၄ပါးတရားကိုလပန်တိရတော်မူရောက်တော်မူကြကုန်လိမ့်မယ်လို့ဘဂဝါဘုရား၆ဆူအောင်လံသူဖြစ်တော်မူသောဘုရားရှင်ကိုတော်မြတ်ကဗျာကရောတိဆုံးဆိုင်မကြည့်ဟုတ်တိုင်းမှန်စွာပြောကြားတော်မူလိုက်ပါပေသတည်းဆိုကြည့်ဖယားစုပံရင့်မာတံเอกัมมะกั่วตะจิตเตพยาสุปันยิมาตังเอกัมมะกั่วตะจิตเตชีอุอัสสะมิตเตยามัจจะลีกั่วอะลองเตชีอุอัสสะมิตเตยามัจจะลีกั่วอลองเถยามะมิงคองสุปันตองตะจองมะกั่วอลองเถยามะมิงคองสุปันตองตะจองมะกั่วอลองเถกอตะละมิงကျော်ရှိန်ပြင်မယွင်းဘူးကွယ်အလောင်းတဲ့ကောသလမင်တိဒါစေကွယ်အလောင်းတဲ့အဘိဘူနာခေါ်တွင်မှတိဒါစေကွယ်အလောင်းတဲ့ဒီကတော်နီမည်ရှိကျော်ရှင်တကိုယ်ထိန်သူရိန်နက်ွက်အလောင်းတဲ့ဒီကတော်နီမည်ရှိကျော်ရှင်တကိုယ်ထိန်သူရိန်နက်ွက်အလောင်းတဲ့စန္ဒနီခေါ်ပုံနာကျော်တိမျောမှတ်ွက်အလောင်းတဲ့စန္ဒနီခေါ်ပုံနာကျော်တိမျောမှတ်ွက်အလောင်းတဲ့သူဘမိတွင်မောင်လူလင်ရှုမြင်မှတ်ွက်အလောင်းတဲ့သူဘမိတွင်မောင်လူလင်ชูเมียนมะกั่วอลองเถตอธียะมีปุญนาทีตีจีมะกั่วอลองเถตอธียะมีปุญนาทีตีจีมะกั่วอลองเถนาลากีรีสินหัตถิမတ္တိစေကွယ်အလောင်းတဲ့နာလာဂိရိစင်ခတ္တိမတ္တိစေကွယ်အလောင်းတဲ့ပလလေးစင်အမိတွင်သ
ရှင်မြင်မှတ်ွယ်အလောင်းတဲ့ပလလီစင်အမိတွင်ရှင်မြင်မှတ်ွယ်အလောင်းတဲ့ချိုးတကြိတ်တွင်မေတ္တေရှင်ကြာခင်ပူကွယ်ပွင့်မြည်တဲ့ချိုးတကြိတ်တွင်မေတ္တေရှင်ကြာခင်ဖူးကွက်ပွင့်မြည်တယ်အေးအဲ့ဒါဘုရားအလောင်းတစ်ကြိတ်10ရောက်တဲ့အဦးဆုံးကအရိမတိယဘုရားပဲအရိမတိယပဲအဲ့ဒါပြီးရင်ဘုရားတွေဘုရားတွေအစဉ်တိုင်းအစဉ်တိုင်းပွင့်သွားလိမ့်မယ်အဲ့ဒါတချို့ပုဂ္ဂိုလ်တွေကြတော့ဘုရားစုပန်းနေဘုရားစုပန်းနေတယ်ပြောတော့ပြောနေတာဘယ်ဘုရားစုပန်းလာတယ်တော့မသိဘူးပေါ့လေဘုရားစုပန်းနေဆိုတော့အခုမြတ်စွာဘုရားဟောတော်မူသွားတဲ့တကြိတ်ထဲမှာတော့သူ့ဟာနဲ့သူ့သူနာမည်နဲ့သူ့ဘွဲနဲ့သူ့ပါပြီးသားအေးဒီတော့ဘုရားတို့ပြင်သားပေါင်းတော်ကောင်းတို့မြတ်စွာဘုရားရှင်ကိုတော်မြတ်အရိမတိယဘုရားရှင်ကိုတော်မြတ်ဖူးတွေ့ခြင်းနဲ့မျက်မြင်ကိုယ်တွေ့ဖူးမြင်ခြင်းနဲ့တရားနာခြင်းနဲ့ကြွတန်းဝင်ခြင်းနဲ့ဆိုရင်တော့ဖြင့်ပြောခဲ့တဲ့ကုသိုလ်ကိုမျိုးဘယ်နှမျိုးလဲအဲအဲ့ဒီကိုမျိုးတော်ကုသိုလ်ကောင်းမှုတွေကိုစူးစမ်းအထုပ်ပါတဲ့ဒါတွေမဲလားဆိုတော့မကသေးဘူးတဲ့နောက်တစ်မျိုးရှိသေးတယ်အဲ့ဒါကတော့ဘုန်းကြီးတို့တီဟိုကျောင်းကရှင်မာလဲလို့အမည်ရတဲ့မထေရပါအလောင်းတော်နတ်သားနဲ့နတ်ပြည်မှာစုံတော့ကမှားလိုက်တာမှားလိုက်တာအလောင်းတော်နတ်သားကအဲ့ဒါတီဟိုကျောင်းရောဟဇဏဘုတ်ကံဘောဇဏလို့ခေါ်တဲ့ယွာမှာတရင်သုံးနေတာဆရာတော်ဘွဲကရှင်မာလဲတဲ့ရှင်မာလဲလို့အမည်ရတဲ့မထေရသူမြတ်ဒီနေ့ဆွမ်းခံသွားခြင်းနဲ့ဘိရသရေဆင်းရဲသားတယောက်ကကြာပန်း၈ပွင့်ကြာပန်းဘယ်နှပွင့်လဲအေး၈ပွင့်သောကြာပန်းတွေကိုရှင်မာလဲကြီးကိုလှုပ်လိုက်တော့ရှင်မာလဲကအဲ့ဒီ၈ပွင့်သောကြာပန်းတွေကိုယူပြီးတော့သူကဘယ်တက်သွားလဲတာဝရိန္ဒာတက်သွားတာတာဝရိန္ဒာနတ်ပြည်မှာသွားပြီးတော့ပူဇော်တာဘုသူ့ကိုတဲ့ဆူလာမဏိစေတီတဲ့ဆူလာမဏိစေတီမှာသွားပြီးတော့ပူဇော်မယ်ဆိုပြီးတော့နတ်ပြည်တက်သွားတာဆူလာမဏိစေတီဆိုတာဘုန်းကြီးတို့ဂေါတမမြတ်စွာဘုရားရှင်ဂေါတမတော်ထွက်လာတော့ကအိုးအနောမမြစ်ကမ်းရောက်တော့ဆန်တော်ပဲတယ်ဆန်တော်ပဲတဲ့အခါကျတော့အဲ့ဒီမကိုက်ဆောင်းလာတဲ့နန်းတွင်းကဆောင်းလာတဲ့မကိုက်နဲ့ဆန်တော်ကိုကောင်းကင်ကိုမြောက်တင်ပြီးတော့ငါဒီဘုရားရှင်စီဧကံဖြစ်မယ်ဆိုရင်ပြန်မကြလာစေနဲ့ကောင်းကင်မှာဆွဲထားလို့တီးစေလို့ဒိဋ္ဌံပြီးတော့တင်လိုက်တာအဲ့ဒီမခိုက်တော်နဲ့အလောင်းတော်ရဲ့ဆံတော်ကိုတရားမင်းကယရဏပန်းတော်နဲ့ခံယူပြီးတော့တာဝရိန္ဒာမှာတည်ထားတဲ့စေတီကဆူလာမဏိစေတီတဲ့။ဘာစေတီတဲ့လဲ။အေးအဲ့ဒါမြတ်စွာဘုရားအလောင်းတော်ကောင်းတော်ကဆံတော်နဲ့မခိုက်တော်ကိုနောက်တစ်ခုရှိသေးတဲ့ဗြဟ္မပြည်မှာစေတီတစုအဲ့ဒါကဒုဒ္ဒစေတီ။တတိကာရဗြဟ္မမင်းကြီးဘုန်းကြီးတို့ဂေါရမဘုရားရှင်ဂေါရမအလောင်းတော်သိဒ္ဓတ္ထမင်းသားတော်ထွက်လာတဲ့အခါကျတော့ပရိခယာရှစ်ပါးလာကတ်တာသူကပရိခယာနဲ့ပစိုးနဲ့အင်ကြီးနဲ့ပြန်လဲသွားတာကိုတော်ဒီပရိခယာရှစ်ပါးအလှခန်းဆိုအဲ့ဒါဘုရားအလောင်းတော်တိဋ္ဌာထမင်းသားကပိလို့ရှင်နန်းကဝက်လာတဲ့ပစိုးတွေအင်ကြီးတွေအဲ့ဒါတွေကိုသူကပြန်တောင်းယူသွားပြီးတော့ဝက်လဲတော်တွေကိုယူသွားပြီးတော့အကနိဋ္ဌဗြဟ္မဘုံမှာ12ယူသနာမြင့်တဲ့စေတီကြီးတဲတာအဲ့ဒီစေတီကိုကတော့ဒုဒ္ဒစေတီတဲ့ဗာစေတီတဲ့ဒါကြောင့်ဗြဟ္မပြည်20မှာစေတီတစုပဲရှိတယ်နတ်ပြည်6ထပ်မှာလဲဇေဒီတဆူပဲရှိတယ်။ဟာခွန်ကြီးတို့လူပြည်မှာကတော့အများကြီးဇေဒီဖခင်เจ้าကနေဆိုတာ။အဲ့ဒါနဲ့ရှင်မလဲမထေကသူပါလာတဲ့ဂျာပန်ရှစ်ခိုင်ကိုအဲ့ဒီဆူလာမဏိဇေဒီမှာသွားလှူပါ။သွားလှူတော့ရှင်မလဲမထေကြီးကြွားလာတာမြင်တော့သကြာမင်းကြီးကဥလာချပြီးတော့စကားပြောနေတော့မှအရိမတေယဖခင်အလောင်းနတ်သားကလည်းပဲဆူလာမဏိဇေဒီကိုလာခူးတာ။ရှိတယ်အခုအရိမတေယဘုရားအလောင်းနတ်ပြည်မှာရှင်မလဲမထေကြီးနဲ့တွေ့တဲ့အခါကျတော့မှရှင်မလဲမထေကြီးကိုဥချတဲ့အခါကျတော့ရှင်မလဲမထေကြီးကသကြာမင်းကိုမေးတယ်သကြာမင်းကြီးအခုဥလာချတဲ့နတ်သားဟာဘယ်သူလဲမှန်ပါဗျာဗဒ္ဒကဘာမှာနောက်ဆုံးပွင့်တော်မူမဲ့အရိမတေယဘုရားအလောင်းမှာပဲဘုရားဘုရားအလောင်းနတ်သားမှာဘုရားဟာဘုရားအလောင်းနတ်သားလားဟုတ်ပါတယ်ဆိုတော့မှအဲ့ဒီမှာရှင်မလဲမထေကြီးနဲ့အရိမတေယဘုရားလောင်းနတ်သားတို့ဟိုပြောဒီပြောပေါ့လေပြောရင်ပြောရင်ကနေပြီးတော့ရှင်မလဲမထေကြီးကိုအရိမတေယဘုရားလောင်းနတ်သားကမေးတယ်ရှင်ဘုရားရှင်ဘုရားတို့လူပြည်မှာ
ဇဘူဒီပလက်ရတောင်ထောဩဘာနမိတ်ထောနဲ့ဇဘူရိတ်ကြောမှာလူတွေဟာကုသိုလ်ကောင်းမှုလုပ်ပြီးလို့ရှိရင်ဘာစုတောင်းရသလဲဖေဟာအေးတကားတော်နတ်သားဇဘူဒီပကျွန်းသူကျွန်းသားတွေဟာကုသိုလ်ပြုပြီးရင်စုတောင်းတာကတော့ဤကုသိုလ်ကောင်းမှုကြောင့်အရဟံမတိယများစွာဘုရားပွင့်တော်မူတဲ့အခါမှာမချွတ်မလွဲ့လက်ဥဖူးရပါလို့ဤနိဗ္ဗာန်ကိုမြင်ရပါလို့ဤလိုအဲ့ဒီလိုစုတောင်းတဲ့အတန်တွေငါကြားနေရတယ်ရှင်မလဲမထေကြီးကလူတွေတောင်းတဲ့စုလေးပြောပြတော့အရိမတေယဘုရားမပွင့်မီဈာကာလတန်တရာမှာကြည်နေရရင်လည်းပဲစိတ်နဲ့ကိုယ်ကိုအစိုးရပြီးတော့အပယ်လေးပါမလားမရောက်တဲ့လူဖြစ်ပါစေလို့ဆုတောင်းတဲ့တရားတော်နတ်သားအရိမတေယဘုရားကိုလက်ဥဖူးပါရစေနိဗ္ဗာန်ကိုမျက်မှောက်ပြုပါရစေတကယ်လို့အရိမတေယဘုရားကိုမဖူးရခင်ဂေါတမဘုရားသာသနာတော်နဲ့အရိမတေယဘုရားမပွင့်ခင်ဈာကာလမှာတန်တရာမှာကျင်လီခဲ့ရရင်လည်းပဲကိုယ်စိတ်နဲ့ကိုယ်ကိုယ်ကိုအစိုးရပြီးတော့စိတ်အလိုကိုမလိုက်ဘဲနဲ့အကုသိုလ်ဖြစ်တယ်ဆိုတာစိတ်အလိုလိုက်လို့ကြီးဖြစ်တာကိုယ်စိတ်ကိုယ်ကိုနိုင်အောင်ထိနိုင်အကုသိုလ်ဘယ်တော့မှမဖြစ်ဘူးဒါကြောင့်မို့လို့စိတ်နဲ့ကိုယ်ကိုအစိုးရပြီးတော့အပယ်လေးပါးကိုမလားမရောက်ရတဲ့သူဖြစ်ပါစေလို့ဆုတောင်းတဲ့တကားတော်ဒီတော့အလောင်းတော်နတ်သားကရှင်မလဲမထေကြီးကိုရှင်ဖရာလူပြည်ကိုပြန်ရောက်လို့ရှိရင်တပည့်တော်မှားလိုက်တာလေးကိုလည်းပြန်ပြောပေးပါဦးဖရာတဲ့အလောင်းတော်နတ်သားကအလောင်းတော်နတ်သားကဘုန်းကြီးတို့လူပြည်ကိုမှားလိုက်တဲ့စကားလေးတခွန်းရှိတယ်ဗေဒသားကြီးအရိမတေယဖရာကိုဥစွာဖူးတွေ့ရပြီးတော့တန်တရာခရီးမှလည်းပဲစိတ်နဲ့ကိုအစိုးရလို့အပယ်မလားခြင်းဘူးဆိုရင်တော့ဂါထာပုတ်ပေါင်းတထောင်တို့ဖြင့်တန်းစာစင်ဟောကြားတော်မူအပ်သောဝတ္တန္တရာဇတ်တော်ကြီးကိုဟောဘုန်းကြီးတို့အခုပွင့်တော်မူသွားတဲ့ဂေါရမမြတ်စွာဘုရားရဲ့အကြောင်းအရာကိုဟောထားတာဝတ္တန္တရာဇတ်တော်သာတော်ဇာလီတို့မဒီမိဘရားတို့ခနာစိန်တို့သုစကာပုံနာတို့ဆိုတာဒီဝတ္တန္တရာဇတ်တော်ကဘုန်းကြီးတို့ပြည့်တတ်တဲ့တော်တော်ရင်းနှီးတယ်အဲ့ဒီဝတ္တန္တရာဇတ်တော်ကြီးကိုပါဠိတော်တွေနဲ့ဟောထားတာရှိတယ်အဲ့ဒီပါဠိတော်တွေကိုနေချင်းရွတ်ဖတ်ပူဇော်ပေးပါဗျာတဲ့အဲ့ဒီလိုရွတ်ဖတ်ပူဇော်ပေးတဲ့နေရာမှာရှင်မီတထောင်နဲ့ရှင်မီဘယ်လောက်ပူဇော်ရမလဲရှင်မီတထောင်နဲ့ဂျာနီဂျာဖြူဂျာပရုံမှာဂျာတစိတ်ဂျာညို့ပန်းပေါင်းကတထောင်နဲ့ဂျာပန်းတထောင်နဲ့ကရောက်ပန်းကတထောင်ဧကရိပန်းကတထောင်ဒခွန်ကတထောင်ဆွန်ပွဲကတထောင်အဲ့ဒါတွေနဲ့ပူဇော်ပြီးတော့မြတ်စွာဘုရားကိုပူဇော်ပြီးတော့အဲ့ဒါရွတ်ဖပူဇော်နာကြားကြမယ်ဆိုလို့ရှိရင်အဲ့ဒီလိုလူတန်းပူဇော်တဲ့လူတွေဟာတပည့်တော်ဘုရားမဖြစ်မီတန်တရာမှာကျင်လင်းလည်းပဲကိုယ်နဲ့စိတ်ကိုအစိုးရပြီးတော့လူကောင်းနတ်ကောင်းဘဝကောင်းနေမှသာကျင်လင်းရပြီးတော့တပည့်တော်ဘုရားဖြစ်တဲ့အခါမှာဥစွာဖူးတွေ့ရပါမယ်ဘုရားပရိသမီတာ၄ပါးနဲ့တကောယဟန္တာတွေဖြစ်ကြပါလိမ့်မယ်မြတ်စွာယဟန္တာတွေဖြစ်ကြပါလိမ့်မယ်ဘုရားလိုအဝစာရွှေနေတော်ကြာအောင်ကောင်းစွာမသွေလျောက်ထားလိုက်ပါပြီတော်သတည်ဆိုလိုက်ပါဝတ္တန္တရာသမ္မဟာယုခာပူဇော်ပါဝတ္တန္တရာသမ္မဟာယုခာပူဇော်ပါစီမီတထောင်ပန်းတထောင်ရအောင်လှူဒန်းပါစီမီတထောင်ပန်းတထောင်ရအောင်လှူဒန်းပါတကွန်ဆုံးအုပ်နေချင်းလုံးအဟုတ်ပူဇော်ပါတကွန်ဆုံးအုပ်နေချင်းလုံးအဟောပူဇော်ပါဘုရားမပွင့်ခင်တန်တရာတွင်ထက်ခွင်ဆံရမှာဘုရားမပွင့်ခင်တန်တရာတွင်ထက်ခွင်ဆံရမှာဘုရားပွင့်ရာထိုချိန်ခါဥစွာဖူးရမှာဘုရားပွင့်ရာထိုချိန်ခါဥစွာဖူးရမှာပဋိသင်္ဘိဒာညံလေးဖြာရမှာယဟန္တာ
ပတိတံပိဒာဉာဏ်လေးပြရမာယဟန္တာအဲ့ဒါရှင်မလည်းမထေကြီးကိုဘုရားလောင်းတော်အရိမတေယအရိမတေယဘုရားအလောင်းတော်နတ်သားကမှာလိုက်တာရှင်ဘုရားတဲ့ဟိုကုသိုလ်ကိုမျိုးအပြင်ကို10မျိုးပြည့်သွားအောင်တပည့်တော်တစ်ခုထပ်ပြောပါရစေတော့စင်မီတထောင်ပတ်တထောင်ဒါကြောင့်ဘုန်းကြီးတို့ဒီရွှေတော်ကုန်ဘုရားကြီးပေါ်မှာစင်မီတထောင်ပူဇော်တယ်တိုက်ထီးရောမှာစင်မီတထောင်ပူဇော်တယ်ဆိုတာဓမ္မပရိသတ်ကြီးဘုန်းကြီးတို့ပရိသတ်ကစင်မီပဲဘာလို့တထောင်လောက်ပူဇော်တာလဲဩဒီမှာအခုရှင်မလည်းမထေကြီးကိုအရိမတေယအလောင်းတော်နတ်သားကမှာလိုက်ပြီစင်မီတထောင်ပတ်တထောင်အဲ့ဒါကြီးပူဇော်ပေးပါဘုရားတကွန်တထောင်ဆုံးပွဲပေါင်းတထောင်ဝတ္တန္တရာဇတ်တော်ကြီးကိုရွတ်ဖတ်ပူဇော်ပေးအဲ့ဒီလိုဆိုရင်ရှင်ဘုရားကိုယ်ယုံနဲ့ကိုယ်စိတ်ကိုကိုယ်တိုင်ပိုင်ပြီးတော့စိတ်လို့ကိုမလိုက်ရဘဲနဲ့ကုသိုလ်ကောင်းမှုတရားတွေနဲ့ပျော်ပြီးတော့တပည့်တော်ကိုအရင်ဥဆုံးဖုတ်တွေ့ရပါမယ်ဖရာဖုတ်တွေ့ပြီးတဲ့နောက်မှာတပည့်တော်ဟောတဲ့တရားကိုနာပြီးတော့ပရိသန္တိဉာဏ်၄ပါးနဲ့တကောပါနိဗ္ဗာန်ကိုမျက်မှောက်ပြုရပါမယ်ဖရာလို့အရိမတေယဖရာလုံးနတ်သားကရှင်မလည်းမထေကြီးကိုမှားရှင်မလည်းမထေကြီးတဲ့ချက်ချင်းတစ်ခါတည်းပြန်ဆင်းလာပြီးတော့တီဟိုကျုံးမှာတီဟိုဆိုတာဘုန်းကြီးတို့အခုတိရိလင်္ကာနိုင်ငံအဲ့ဒီခေတ္တကလေစီမီတထောင်လို့ပန်းတထောင်လို့ကြာပန်းတထောင်လို့တကွန်တထောင်လို့ဆွန့်တထောင်လို့ဆိုတဲ့ဒီပူဇော်ပွဲတွေကတိတ်ခက်စားခဲ့တာပဲတဲ့အဲ့ဒီခေတ္တကတော့သူဘုန်းကြီးတို့မြန်မာနိုင်ငံမှာလည်းအဲ့ဒီအလေးထားလေးကြံနေပါသေးတယ်တနည်းကျော်လာပြနေသူစီမီတထောင်ပူဇော်ပွဲပန်းတထောင်ပူဇော်ပွဲဆွန့်တထောင်ပူဇော်ပွဲတော့တိတ်မကြားသေးဘူးဆွန့်အုပ်ခြေတော့ကတော့ဆွန့်အုပ်ပေါ့အခုဆွန့်ပကံပေါ့ဆွန့်ပကံမဟုတ်တထောင်ဆွန်တထောင်ပူဇော်ပွဲတော့မကြသေးဘူးစီမီတထောင်တော့ကြားဘူးတယ်ပန်းတထောင်ကြားဘူးတယ်တကွန်တထောင်လည်းမကြားဘူးသေးဘူးအဲ့ဒါတကွန်တထောင်စီမီတထောင်ပန်းတထောင်ကြာပန်းတထောင်ပန်းတထောင်ကကြာပန်းလို့ပြောတယ်သူကစာထဲမှာတော့အဲ့ဒါတွေပူဇော်ပြီးတော့ဝတ္တန္တရာဇတ်တော်ကြီးကိုရွတ်ဖန်ပူဇော်ပေးပါတဲ့အဲ့ဒါဆိုရင်အရိမတေယဘုရားရှင်ကိုတော်မြတ်ဖူးတွေ့ရပါမယ်ဘုရားလို့အရိမတေယဘုရားအလောင်းတော်ကတုတိတာနတ်ပြည်ကနေပြီးတော့လူပြည်ကိုလှမ်းမှာပါတယ်အဲ့ဒါကြောင့်မို့လို့ဒီနေ့ဘုန်းကြီးတို့တရားချစ်ခင်စိတ်ကောင်းဝင်တဲ့သူတော်စင်များလည်းပဲဘုန်းကြီးတို့အခုအရိမတေယဘုရားဗျာဒိတ်ခန္ဓာကနေပြီးတော့အသက်7000ပရိနိဗ္ဗာန်စံနဲ့ထိအောင်ကိုအရိမတေယဗုဒ္ဓဝင်တရားကိုဘုန်းကြီးတို့ဟောလာတာဒီနေ့အဆုံးသတ်ပါတယ်အဲ့တော့ဒီတရားကိုနာကြားပြီးတော့ပေးထားတဲ့တရားကောင်းစဉ်ကဘေးသတ်တွေခေါင်းဖီးလာမပန်လို့ရတဲ့ဗာတရားတဲ့လေเอออริเมตติยามัสวาพยาเยโคธรรมมัสวาพยาเยกัคคุตานามัสวาพยาเยกัตตบามัสวาพยาเยกอนาโกมัสวาพยาเยดิพยา5สูโกชื่อกสรอจีริกาปั้นเนตินซาทาดาปั้นเนตินซาทาดาไกโซจีซามากัคคุตันปั้นตินซังเวสาตุโยงาโยปั้นไลจาดาမောင်တို့မေတို့ဘာလို့မပါမောင်တို့မေတို့ဘာလို့မပါယံကလို့လမ်းမကြံခဲ့တာကောနာကုံပန်းတင်ဆံဝေစာသူရောငါရောပန်းလိုက်ကြတာမောင်တို့မေတို့ဘာလို့မပါယံကလို့လမ်းမကြံခဲ့တာကတ္တဘာပန်းတင်ဆံဝေစာသူရောငါရောပန်းလိုက်ကြတာမောင်တို့မေတို့ဘာလို့မပါယံကလို့လမ်းမကြံခဲ့တာကောဓမပန်းတင်ဆံဝေစာသူရောငါရောပန်းလိုက်ကြတာမောင်တို့မေတို့ဘာလို့မပါယံကလို့လမ်းမကြံခဲ့တာအေးပိယတအဲ့ဒီဖယားလေးစုကိုပန်းနဲ့တင်စားထားတာဘာနဲ့တင်စားထားတာအေးဒါကြောင့်ရှေ့ကရေးခဲ့တာဇပယ်တဲ့လေယုံကံနဲ့သူမပန်းထိုက်ပန်းပြတ်ခိုက်ကြုံ
စပဲတဲ့လေးယုံကံနေသူမပန်းထိုက်ပန်းပြခိုက်ကြုံအပွင့်ရဲ့ကုံအပွင့်ရဲ့ကုံတငုံတော့ကြံပါသေးတယ်ပန်းခြင်းသူညိုညိုထွေးရဲ့ပန်းခြင်းသူလူအများရဲ့ခေါင်းဖိခဲ့လေတဲ့မဖိရမှာတဲ့အေးအမျိုးသမီးတွေပန်းပန်နေဆိုတာဘုန်းကြီးတို့ပြန်ဇပင်တွေရှုပ်ပွားနေတဲ့အခါပန်းလာအေးခေါင်းကိုတည်တည်တတ်တတ်လေးဖြီးပြီးတော့မှပန်းပန်တယ်လို့ခေါင်းဖီးတယ်ဆိုတာဘုန်းကြီးတို့ပြေးတိုင်းလိုက်ဆိုကြည်စမ်းမှာခေါင်းဖီးလာတာဘာဝနာမှန်စွာမြင်ကြပါခေါင်းဖီးလာတာဘာဝနာမှန်စွာမြင်ကြပါခေါင်းဖီးလာတာဘာဝနာမှန်စွာမြင်ကြပါဩဘာဝနာဆိုတာခေါင်းဖီးတာလေဟုတ်တာဗောပြေတဲ့ဘာဝနာအလုပ်ဆိုတာခန္ဓာထဲညာဆိုင်ပြီးတော့စိတ်ကလေးတမာတိအောင်တည်တည်တန့်တန့်ဖြစ်အောင်စိတ်ရှင်းနေအောင်ခန္ဓာကိုယ်ထဲဝိပဿနာညာဆိုင်ပြီးတော့ကြည့်တာခေါင်းရှုပ်ရင်စိတ်ရှုပ်တယ်ခေါင်းရှုပ်ရင်ပကတိခုခေါင်းကိုကြည့်စမ်းခေါင်းကြီးရှုပ်ပပွေနေနေဒကမကြီးကြောက်ပါပြော"အိုးနင့်ခေါင်းလေးပါလေသွားဖိလိုက်စမ်းမဟုတ်ဟဲ"နင့်ခေါင်းကြည့်ရတာငါတော်စိတ်ရှုပ်တယ်နင့်ခေါင်းကြည့်ရတာငါတော်စိတ်ရှုပ်တယ်ခေါင်းရှုပ်ရင်စိတ်ရှုပ်တယ်ခေါင်းရှင်းမှစိတ်ရှင်းတယ်ပါရှင်းပါပါရှင်ခေါင်းရှုပ်ရင်အဲ့တော့ခေါင်းရှင်းအောင် BP ပေါ့ခေါင်းရှင်းအောင်မလုပ်ရမှာလဲအေး BP တယ်ဆိုတာဘာဝနာကိုပြောတာဟုတ်တယ်မလားပြေးတယ်စိတ်ကလေးတည်တည်တန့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 ်ရှင်းရှင်းနဲ့နေဖို့လို့ဘာဝနာလို့ကိုအထုံးတဲ့ခေါင်းရှုပ်ရင်ခေါင်းရှုပ်ရင်ခေါင်းရှင်းရင်ခေါင်းရှင်းပြီးတော့ကိုရှုပ်တာဘုန်းကြီးနဲ့ဖွားတည်လာတယ်ကောင်းရှင်းပြီးတော့ကိုရှုပ်တာဘုန်းကြီးနဲ့ဒီလားရှင်နဲ့ဟုတ်တယ်ဘုန်းကြီးနဲ့ဒီလားရှင်ကောင်းကြည့်ဘာမှမရှိကိုတဲမှာတော့ရှုပ်အလုပ်ရှုပ်တာဟုတ်ဘုန်းကြီးပဲကြည့်လေအခုမနေ့ကတရားတော်ကအခုတရားတော်အခုပြည်ရတဲ့တခါရှုပ်ကူလေးမှာဘုရုမာရာမကြောင့်တရားဝဲပြင်လို့အဲ့ဒီသွားပြန်လာညဟိုနာကသဘောဆန်းတရားဝဲရှုပ်ချက်ကိုခတ်နေတာပဲဟာဟိုကရှုပ်တယ်ရှုပ်ချက်ကိုခတ်ဒါကြောင့်မလို့ခေါင်းကတော့ဂရုံတုံနာလို့ရှင်းနေတာကောင်းရှင်းပြီးတော့ကိုရှုပ်တာဘုန်းကြီးနဲ့ဒီလားရှင်နဲ့အလုပ်ရှုပ်တာပြောတာပါဟုတ်တယ်မဟုတ်လားကဲဒီတော့ပြည့်တတ်တယ်ရှေးကရေးခဲ့တာဇပယ်တဲ့လေးယုံကံတဲ့သူမပန်ထိုက်ပန်းပြိုက်ခိုက်ကြုံအပွင့်ရဲ့ကုံအပွင့်ရဲ့ကုံတငုံတော့ကြံပါသေးတယ်အပွင့်တွေကုံသွားပြီတဲ့အငုံလေးကြံသေးတယ်ဟုတ်တယ်ဟုတ်လားအပွင့်ရဲ့ကုံတငုံတော့ကြံပါသေးတယ်ပန်းခြင်းသူလူအများရဲ့ခေါင်းဖိခဲ့လေကောင်းပြီတယ်ဆိုတာတရားလို့ကိုအထုပ်ပါဒါပြောတာသဘောပေါက်တယ်မို့လားကဲဆိုလိုက်ပါပါရမီဖြည့်တာပန်းငုံတာမှန်စွာတူလှသည်ဖျားဖြစ်တာပန်းပွင့်တာမှန်စွာတူလှသည်ကုသိုလ်ပြုတာကောင်းပြီတာမှန်စွာတူလှသည်ပါရမီဖြည့်တာပန်းငုံတာမှန်စွာတူလာသည်ဖျားဖြစ်တာပန်းပွင့်တာမှန်စွာတူလာသည်ဒါနာပြုတာကောင်းဖီတာမှန်စွာတူလာသည်သီလစောင့်တာကောင်းဖီတာမှန်စွာတူလာသည်ဘာဝနာပွားတာကောင်းပြီတာမှန်စွာတူလာသည်အေးဒါနသီလဘာဝနာကုသိုလ်ကောင်းမှုတွေလုပ်နေငါကောင်းပြီထားတာအစင်တဲ့အစင်တဲ့ကောင်းပြီတာမှာဘာဖြစ်လို့တော့ဟိုမှာဖရာတဆူပွင့်မှုကြံသေးတဲ့အရိမတေယမြတ်စွာဘုရားအဲ့ဒီဘုရားကိုဖူးတည်ဖို့လို့အဲ့ဒီဘုရားရဲ့ပန်းပန်ဖို့လို့တစ္ဆာပန်းနေရှင်မြတ်မို့လို့ငါကောင်းပြီမှတော်တော့မယ်လို့အဲ့ဒီလိုဘုန်းကြီးတို့ပြည်သားပေါင်းတော်ကောင်းတို့ကိုကိုကိုအားပေးပြီးတော့ခေါင်းဖီးထားမှပန်လို့ရဗတရားအေးခေါင်းဖီးထားမှပန်လို့ရဆိုတဲ့တရားကိုနာကြားပြီးတော့ငါတို့ကြိုးစားပြီးတော့စိတ်ကိုတန်တန်ရှင်းရှင်းနဲ့အမြဲတမ်းဒါနလုပ်လဲတန်တန်ရှင်းရှင်းလုပ်သီလစောင့်တည်းလဲတန်တန်ရှင်းရှင်းစိတ်ကလေးကိုတည့်တည့်မှမှထားဝိပဿနာဘာဝနာကမ္မထံတရားအထုတ်လဲပဲစိတ်ကိုတည်တည်တန်တန်ရှင်းရှင်းနဲ့ထားပြီးတော့
အမျိုးသမီးတွေကကိုယ်ခေါင်းကိုအမြတ်တိုးထားပြီးတော့တန့်ရှင်းနေလို့ခဏခဏခေါင်းလျှော်ခေါင်းဖီးလှုပ်သလိုအေးမြတ်စွာဘုရားအရဟံမတေယဘုရားရှင်ကိုရောမြတ်ကိုဖုတွဲခြင်းတဲ့ပုဂ္ဂိုလ်တွေလည်းပဲဒါနသီလဘာဝနာတည်းဟုသောဘီးသုံးချောင်းကင်ပြီးတော့ပြေသာရေးအဲ့ဒါခေါင်းကိုရှင်းထားနိုင်ကြပါစေခေါင်းဖီးနိုင်ကြပါစေဆိုတဲ့ဒီရည်ရွယ်ချက်ဖြင့်ခဏိခေါ်တော့ခေါင်းဖီးထားမှပန်လို့ရလို့အမည်ပေးထားတဲ့အရဟံမတေယဗုဒ္ဓဝင်တရားပြပါပြီသောဘောအရိမတေယဗုဒ္ဓပံဃာယံအာယပါယဖူးကြမြိုင်မြိုင်ဒီတခါလွဲပဲထဲမှာထိုင်လူပုံတဲ့ခဲလို့မရနိုင်အရိမတေယဗုဒ္ဓပံဃာယံအာယပါယဖူးကြမြိုင်မြိုင်ဒီတခါလွဲပဲထဲမှာထိုင်လူပုံတဲ့ခဲလို့မရနိုင်ဒေတိတော်မေအယံဓမ္မောဗုဒ္ဓေနာခိစ္ဆာပါတိတော်ဒေနာတဘိဒုက္ခယံဒုဇနာအိဋ္ဌသမင်ကိနောဗုဒ္ဓေနအရဟတဆိုတယံဘူကိုင်းတုနိုင်မမြင်ဂေါရမဘုရားရှင်သည်အယိသာဘာတိတော်ထံကရိုင်ပယပြပြသာသာထိကရုဆိုရေဟောကြားအပ်တော်အယံဓမ္မောအရိမတေယဗုဒ္ဓဝင်လို့ခေါ်ဆိုအပ်တယ်ကောင်းဖီထားမှပန်လို့ရလို့အမိပေးထားတဲ့ဓမ္မကတာဒေသနာတော်များကိုမေမယံငါသည်ဒေသီတော်တို့တကတကမတွေသိစေမစေကျင့်ကြံနိုင်ကြပါစေဤအနေဖြင့်ကောင်းစွာမသွေဟောကြားတော်မူခဲ့ပါပေမည်။တေနထို့သို့ရှိဘူးဓမ္မဒါနဓမ္မသဝနာဘာဝနာမယပုံညကရိယာကုသိုလ်ထူကြောင်းတပိကျွမ်းမဲ့ဥသောလုံးစုံကုန်သောဇဏတရားနာရောက်လာပေါင်းများစွာတို့သည်အိဒ္ဓသမေငီနောမိမိတို့အတ္တိအတ္တိအလိုရှိအတောင့်တအပ်သောအိဋ္ဌမင်္ဂလာကျက်သည်ဖျားများတို့နှင့်ပြည့်စုံကြကုန်သည်ဖြစ်၍ဒုက္ခယံတုယနေ့ကစနိဗ္ဗာန်ရောက်ကြသည်ဘဝတိုင်အောင်စိတ်ရွှင်လန်း၍ကြံကြံမာမာခြံကြံသာသာရှိတော်မူနိုင်ကြပါစေကုန်သတည်း